ီကကမ္ဘာအကြီးဆုံးထိုင်တော်မဟုတ်သေးဘူးနော်မဟုတ်သေးဘူးဒီကတော့ဒါတော်တော်များလူတွေသိမရောက်သေးတဲ့နေရာဖြစ်ပါတယ်ချဲတို့ဒါအေးဟုတ်မှန်တော့တကယ်ညာတော်လေးကဒါဒီကတော့ဒီဟာချဲတင်တာတော့နောက်တစ်ချိန်မှဒီနေရာကတော့အရင်ကိုထင်ရှားပါမယ်နေရာလို့ထင်ပါတယ်ဒီမှာတကယ်ဝင်ပန်းမယ်ပန်းလုံးဝ special DD ပေါ့နော်သူတို့လှုပ်ထားတာလုံးဝ DD အသေးစိတ်ဖြစ်ပါတယ်အသေးစိတ်ကိုလှုပ်ထားတာရှိပေါ့နော်သေးစိတ်ပေါ့နော်လှုပ်ထားတာတကယ်ပါမှာဟဲ့ပြင်းနေသေးရရှိပါ